မင်္ဂလာပါ။ရေကို share လေးမှာကျူစွလိုက်ပါ။ဒီကနေ့မှာတက်တော့ကန်တဲ့သူတွေအားလုံးကိုစင်ခေါ်လိုက်ပါရစေ။နိုင်ငံတကာမှာမင်းအွန်လိုင်းအာနာသိမ့်နဲ့လောက်ရမှန်ကန်ပါရစေဆိုရင်နိုင်ငံတကာမှာရှိတဲ့တက်တော့ကန်သူအားလုံးဆန္ဒပြဖို့ကိုလည်းစင်ခေါ်လိုက်ပါ။ပြီးတော့ challenge နဲ့ပြောလိုက်ပါ။ကျွန်တော်စဉ်းစားမိတာတစ်ခုရှိတယ်။မြန်မာနိုင်ငံမှာတက်တော့ကန်ပွဲတွေကျင်းပနေပြီးတော့နိုင်ငံတကာမှာဘာကြောင့်တက်တော့ကန်ပွဲတွေမကျင်းပနေတာလဲဆိုတော့ကျွန်တော်စဉ်းစားမိတယ်။ဒီတော့ကျွန်တော်ပုံမြင်လေးတစ်ခုကိုကျွန်တော်ပြန်သတိရတယ်။အခါကမိမိကြဲကြီးမှနေတဲ့ဖားလေးတစ်ကောင်။သူနဲ့မလမ်းမကမ်းမှဖားအော်တယ်လေ။တန်ကြတော့သူတွားကြည့်။သူရဲ့မလမ်းမကမ်းမှရေရင်းတွင်းထဲမှာဖားလေးတစ်ကောင်ရှိနေတော့သူတွေ့တော့သူကလှမ်းပြီးတော့ပေါ်ပြီးတော့ပြောတယ်။ဟေးဖားလေး။နင်ရေရင်းထဲမှာမလုပ်နေတာလေ။ပေါ်တက်ခဲ့လေကွာ။အပေါ်မှာငါနဲ့တူတူပျော်ပပနေကြတာပေါ့။သူလမ်းခေါ်။ဒါပေမဲ့အောက်ကဖားဘာပြန်ပြောလဲဆိုတော့ဟာငါမလာနိုင်ဘူး။ဒီယူနေဟောင်းနေမှာငါအတွက်ပြည့်ပြည့်စုံနေတယ်။သူ့အတွက်တောက်ကြရေးလည်းရှိတယ်။ပြီးတော့စားကြလည်းရှိတယ်။ပြီးတော့လည်းငါအကုန်လုံးမြင်နေရတယ်။ကဲမင်းတော့သွားသူမောင်းတော့။အဲ့တော့အပေါ်မှာရှိတဲ့ဖားလေးကအချိန်မဲများစွာခေါ်တယ်။ဒါပေမဲ့အောက်ကဖားကညင်းတယ်။ညင်းတော့အပေါ်ကရှိတဲ့ဖားကစိတ်မကောင်းစွာနဲ့သူ့မြင်ပြန်သွားတယ်။ဆိုတဲ့အခါကျတော့ဒီပုံမြင်လေးအတိုင်းမှာလက်ရှိမြန်မာနိုင်ငံတွင်းမှာတက်တော့ကံပွဲတွေကိုကျင်းပနေကြပြီ။ဘာကြောင့်နိုင်ငံကမှာတက်တော့ကံပွဲတွေကျင်းပလာအခုဆိုရင်အာနာသိမ့်မိတဲ့မြန်မာနိုင်ငံနေရာနှက်တော်တော်များများနဲ့အညာဒေသတွေပေါ်ကျင်ရန်ကုန်တိုင်းမန္တလေးတိုင်းတွေမှာနေ့စဉ်ရက်ဆက်ယနေ့အချိန်ထိထောက်ခံပွဲတွေဆန္ဒပြပွဲတွေလုပ်နေကြတယ်လွတ်လပ်တဲ့ဒီမိုကရေစီပြီးတော့ဖက်ဒရယ်ပြည်ထောင်စုကြီးနဲ့စစ်အာဏာရှင်ကြာဆုံးပါစေဆိုတဲ့ဆန္ဒပြပွဲတွေစက်တိုက်ကျွန်တော်တို့မြင်နေရယနေ့အချိန်ထိပါဒါဆိုရင်နိုင်ငံတကာမှာရှိတယ်အာနာသိန်းအကြမ်းဖက်စစ်ကောင်စီတစ်ဖက်လုံးဝလက်မခံပါဘူးဆိုတာလေဒီနေ့အချိန်ထိဆန္ဒပြနေသေးပါအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေပြည်သူတွေကိုရရဆက်ဆက်တပ်ဖြတ်နေတဲ့ကြားကပဲမြို့ပြတွေမှာဒီကနေ့အထိကြောက်ကြားစနစ်နဲ့ဆန္ဒပြနေသေးပါရန်ကုန်တိုင်းတွေမှာလည်းတွေ့ရမှာမန္တလေးတိုင်းတွေမှာလည်းတွေ့ရမှာနေရာဒေသတစ်ဖက်များများမှာလည်းကျွန်တော်တို့တွေ့နေရပါဒါဆိုရင်အညာဒေသတစ်ရွာလုံးကိုမီးရှို့ဖြက်စီးတပ်ဖြတ်ခဲ့တဲ့တိုင်အောင်ချွေနေသွေးချွေရည်ကြီးစနာပြစစ်ကြောင်းနေရဒီကနေ့အချိန်ထိစနာပြနေသေးပါဒါဆိုရင်ဆက်ပြီးတော့ကြည့်ကြည့်အောင်အမျိုးသားရေးဝါဒပါလို့ကြွေးကြော်နေတဲ့စစ်တပ်ထောက်ခံသူဂျူအများဆုံးနေတဲ့ကြီးရွာကြီးလက်ဒေသတွေမှာဘာကြောင့်ဂျူတွေကတပ်ထောက်ခံပွဲကိုကျင်းပနေတာဘာကြောင့်သူတို့တွေရင်းနေကြဘာကိုကြောက်အဲဒီကိုကျွန်တော်တို့စဉ်းစားပြပါညူကြီးပြကြီးကျွန်တော်တို့တွေ့မြင်နေရတက်ထောက်ကံပွဲကျူတူကြတာဟုတ်ပြီဆိုတော့လုံညုံကြီးအပြည့်အဝရှူပြီးတော့လမ်းတွေကိုရှင်းပြီးတော့ကြိုတင်ပြီးတော့မိုင်းရှင်းတာတွေရောကြိုတင်ပြီးတော့လုံညုံကြီးနေရာပေါင်းစုံမှာကင်းမောင်းချထားတာတွေရောအကုန်လုံးစီစဉ်ပြီးတော့မှတက်ထောက်ကံပွဲတွေကျင်းပနေကြကျွန်တော်ပြရအောင်ပြီးတော့မကြသေးခင်မှာတက်ထောက်ကံပွဲကိုထုတ်သွားတဲ့ရှင်နန်းတစ်ခုကိုအလုံးတွေ့ကြည့်အောင်ကားပေါ်ကတော့မစင်ပဲနဲ့တက်ထောက်ကံပွဲကိုကားပေါ်ကပဲပေါ်ပြီးတော့ပြေးသွားတဲ့အဖွဲ့ကိုကျွန်တော်ပြရအောင်။ဘာကြောင့်ကားပေါ်ကမစင်းရလဲ။မြန်မာပြည်တွင်းမှာသူတို့အစိုးရပါလို့လက်ခံထားတယ်။သူတို့မှန်ကန်ပါတယ်ဆိုတော့ဒီတက်ကိုဘာဖြစ်လို့ထောက်ကံပွဲကိုပြည်သူတွေကြားတယ်ရေးရေးဝန်းမလို့ဆောင်ရဲကြတာ။ဒါကပြည်တွင်းမှာ။ဘာကြောင့်နိုင်ငံတကာမှာရှိတဲ့တက်ထောက်ခံတဲ့သူတွေအားလုံးကိုလည်းနိုင်ငံတကာနိုင်ငံသီးသီးမှလည်းထောက်ခံပြုစုပွဲတွေလုပ်ပေးကြပါလို့ကျွန်တော်ကစိတ်ခေါ်ခြင်းဖြစ်ပါ challenge လုပ်လိုက်ကျွန်တော်ရဲ့ challenge ကိုဒီနေ့ကြည့်နေတဲ့ဗီဒီယိုကြည့်နေတယ်ကျွန်တော်ရဲ့ညီကောင်မောင်နှမပြီအားလုံးဒီ challenge မှာပါဝင်ကြဖို့ ਨੇ ဒီ challenge ကို one share ပြဖို့လဲတောင်းဆိုလို့တရားတော်စစ်လို့တွင်တွင်អော်နေကြတဲ့စစ်တပ်ထောက်ခံနိုင်ငံတကာမှာဆန္ဒပြဖို့လုံနေပါဒါကနံပါတ်1ချက်နံပါတ်2ချက်ဘာကြောင့်နိုင်ငံတကာမှာဆန္ဒပြဖို့မုံဝင်မရေးဖြစ်နေရ။ဘာကြောင့်မလုပ်ရဲရ။ဒါကနံပါတ်1ချက်။ပြီးတော့ဒီ30ချက်ဒီမှာအတူတူကျွန်တော်တို့ရဲ့အမြင်တွေကျွန်တော်တို့ရဲ့အတွေးတွေကျွန်တော်ရဲ့ဗီဒီယို comment မှာလည်းရေးသားဖော်ပြဖို့လည်းတောင်းဆိုလိုပါတယ်။ဆက်ပြီးတော့လေ့လာကြည့်အောင်။ဒီကုန်းကျောက်အနေနဲ့ကျွန်တော်တို့ပြောရမယ်ဆိုရင်လက်ရှိအာနာတိန်းထားတဲ့ main online အုပ်စုကအစိုးရတရက်ဖြစ်နေ။ဘာကြောင့်အစိုးရမဖြစ်သေးလဲ။ဘာကြောင့်အုတ်ချုပ်လို့ညာစဉ်းစားကျွန်တော်တို့က
ညီကောင်မောင်မအားလုံးကိုတသွေးတသားတဲ့စိတ်ထားအောင်ဒါကြောင့်တက်တောက်ခံသူအားလုံးစဉ်းစားပြီးသွားရင်ဘာကြောင့်အစိုးရတရက်မပွက်နိုင်ရတာလဲလို့စဉ်းစားနိုင်ငံကနီးဥပဒေရချိန်ဝင်နှိစဉ်းစားစီညီကောင်မောင်မအားလုံးကိုကျွန်တော်တို့ကခွင့်ခေါ်ပါတယ်ဒါကြောင့်ဒီနေ့ရကျွန်တော်ရစိန်ခေါ်မှုနဲ့ကျွန်တော်ရချက်လန်းကတော့နိုင်ငံတကာရောက်တက်တောက်ခံသူအားလုံးနိုင်ငံတကာမှာတက်ထောက်ခံပွဲတွေလုပ်မလားလုပ်ဘူးလားဆိုတဲ့ challenge ဖြစ်ပါတယ်။ယေရှုအများကြီးတင်ပါတယ်။နောက်လာမယ့်အစီအစဉ်တွေမှာလည်းကျွန်တော်တို့အတူတူပါဝင်ဆွေးနွေးဖို့ဖိတ်ခေါ်ရင်ယေရှုအများကြီးတင်ရှိပါတယ်။